အတကယ်မရှိပါဘူးဟန်ဒီနည်းနည်းလေးဟိုအဲ့ဘက်ကိုစိတ်ကိုမဝင်စားဘူးဟန်ဒီအခုလောလောဆယ်မှာဟန်ဒီအလုံးလုံးနေရယ်ဟန်ဒီအခုရောက်နေတဲ့နေရာလေးဟန်ဒီလုံးနေရတဲ့အလုတ်တွေကိုပျော်တယ်ကိုလုံနေရလေးကျင်းနဲ့နေကျင်းနဲ့နေဆိုတော့ဒီဟာလေးနဲ့ပဲကိုပျော်နေကိုတခြားဟာဘာမှမတွေးချင်သေးဘူးဒီစားမထားကြာပြီကြားကြာပြီကိုယ့်ကိုယ်တော့မမတ်မိတော့ကိုယ့်ကိုယ်တော့မမတ်မိတော့တော်တော်ကြာပြီအခုလောလောဆယ်တော့အဆင်သင့်မဖြစ်သေးဘူးဘာလို့ဆိုတော့ဟိုငငယ်ဦးကနှလုံးသားနဲ့တွေးတွေးခဲ့မှာပေါ့ဒါပေမဲ့အခုကျတော့ဒီအုံနောက်ကောနှလုံးသားနဲ့ရောနှစ်ခုလုံးနဲ့တွေးလာပြီဆိုတော့ပို့ပြီးတော့ရွေးချယ်ခတ်တာပေါ့နော်အဲ့ဒါဆိုရင်စစ်တပ်ကစစ်တပ်ချက်ပြီးတော့ပါခဲ့ပေါ့အာမားမျိုးမရှိပါဘူးဟိုတုံတုံကိုနောက်နော်ဘယ်လိုပြောမလဲဒီဟိုဟာဟိုအရင်တော့ဖြစ်ခဲ့အရာကိုကိုတုံတုံနောင်တမရတတ်ဘူးဆိုတော့တုံတုံလည်းဘာမှရောလိုမျိုးနောင်တရတာရောကိုမကျင်တတ်တာမျိုးရောကိုပြန်ပြီးရောအလိုမျိုးအဲ့ချိန်တွေကိုမမတ်မိကျင်တာမျိုးရောမရှိဘူးဘာလို့ဆိုတော့โอ้อกลงเอซีเบทายเออไอ้หลุมเนี่ยลงอ่ะไม่ผิดไหนโหลว่ะอดิก็ฮันนี่เนี่ยดิอนุปัญญาอลุติโอซัพพอร์ตไม่ไปให้ตัวจอฮันนี่นี่เนี่ยสินไม่ปรีอ่ะเลยทุกอะไรนี่ทุกจองมาเว้ยเอาคอเรียมาฮันนี่อ่ะดิอินชอนมีเดียเฟสติวัลสเรปวยอยู่ได้ออกมาผิดแหละไอ้ปวยนี่มาก็ฮันนี่อ่ะดิเมียนมาทรดิชั่นนอลโชว์มาเมียนมาทรดิชั่นนอลว่าทรดิชั่นนอลโชว์หลุดทายไอ้มาเมียนมาวัฒนธรรมฮันนี่อ่ะมาဝင်ပြီးတော့โชว์ชอบอ่ะมั้ยပြီးတော့သူရဲ့ปวยตัดป่ะเนาะปวยนี่ကိုปวยตัดဖြစ်มั้ยပြီးว่าเนาะฮันนี่ကိုရီးယားမှာကြော်ညာလေးတစ်ခုရိုက်ဖို့ရှိရပါတော့။ကျော်ညာပါ cosmetic လား။ဟုတ် cosmetic ကြော်ညာလေးပါပဲဟုတ်။ကိုရီးယားတာကလည်း။ဟုတ်ကိုရီးယားဘက်ကပဲပေါ့ဟုတ်။မပါဘူးဒီတစ်ခေါက်ကဟန်နီဟိုကကျတော့ဒီ model တယောက်နေနေပဲဖိတ်တာဆိုတော့ဒီ model show တို့မျိုးပဲပါမှာပါဟုတ်။ကိုရီးယားပေါ့စကားပြောပါဟုတ်။ဒါတွေလည်းချီချူးကြတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဒီလောက်တော့ကြာတယ်။ဟုတ်အခုဆိုရင်လေးလာတာ6လတော့မပြည့်သေးဘူးပေါ့နော်အခုလေးလာနေတာပေါ့နော်အဆီယာမနဲ့အိမ်မှာ intensive call ပြီးတော့ဟန်ဒီတင်နေတာဖြစ်ပါတယ်အဓိကကတော့ကိုတော့နိုင်ငံမှာသူတို့ရဲ့ဘာသာစကားကိုပြောရကြတော့သူတို့လည်းပို့သဘောကြရပြီးတော့ကို့အနေနဲ့ဟိုအလုံးလုံးရတာလူတွေနဲ့ဆက်ဆံရတဲ့အခါမှာပို့ပြီးတော့အဆင်ပြေလို့တင်ဖြစ်တာပေါ့နော်ဟုတ်ကိုစိတ်ဝင်စားရမြန်တယ်အဲ့လိုမျိုးစိတ်ဝင်စားရဘာသာဆိုရင်ဘယ်တော့တင်မရအောင်ပေါ့နော်ကိုရီးယားကျကိုစိတ်ဝင်စားရပါတယ်အဲ့မှာစိတ်ဝင်စားရပါတယ်ကိုတချင်းလုံးကိုရီးယားတချင်းနေနားထောင်တယ်ကိုရီးယားရုပ်ရှင်တွေကြည့်ရဆိုတော့ဒါတွေကအဲ့လိုပြောပြမယ်ကိုနားရမှာအဲ့လိုမျိုးစွဲနေတယ်လို့ဖြစ်နေရောလွယ်ပေါ့နော်ဟုတ်အကုန်ကြိုက်တယ်အဲ့လိုမျိုးမင်းနိုင်မှာဆိုပေါ့ပွန်ကွမ်တို့ပြီးတော့ဆူစီတို့အများကြီးဖက်ရှင်ဟေးလည်းကြိုက်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုတော့သူတို့ပြတ်ထွက်ရှားပြီဆိုတော့ကျန်တော့စောက်ကြည့်တာအမြင်ကြည့်ဖြစ်တယ်ဟင်းရဲ့ Instagram မှာသူတို့အကုန်လုံး follow လုပ်ထားတယ်ကိုကြိုက်တဲ့အနုပညာရှင်တွေပေါ့နော်အော်ဒီတစ်ခါရက်အရန်တူရယ်ဟင်းဒီအလုပ်တွေရှိရတဲ့ခဏလေးပဲနေပြီးပြန်လာမှာဆိုတော့ကိုကိုသွားချင်တဲ့နေရာရောက်ရောက်ပါမလားလို့စိတ်ပူနေရပေါ့နော်ဒါပေမဲ့ရအောင်တော့သွားမှာဟန်ဒီကအဲ့လိုမျိုးပျော်ရကြိုက်တယ်ဓပုံရိုက်ရကြိုက်တယ်ဆိုဟန်ဒီဟိုကဓပုံဆိုင်နဲ့အကုန်လုံးချိန်ထားတယ်ဆိုတော့ဓပုံနေတော့တော့ရိုက်အောင်မယ်ဟိုကိုရီးယားဆန်ဆန်လေးပေါ့ဟုတ်ဆောင်းကြည့်ပေးကြပါဟန်ဒီဒီခေါက်ကိုရီးယားမှာလည်းမြန်မာကိုကိုရီးယားရာဒီထပ်ပို့ပြီးတော့တည်အောင်အကောင်းဆုံးဖြစ်အောင်ကြိုးစားလာပါမယ်တို့အားပေးပရိသတ်ဒီအကုန်လုံးလည်းကြီးစင်းများရေးကျင်ပါရေးဟန်ဒီရုပ်ရှင်ကားအခု15ရက်နေ့ဆိုရုံတင်တော့မှာပေါ့နော်အဲ့ကြရင်လည်းပရိသတ်တွေဝေဖန်ပြီးတော့အားပေးကြပါအောင်တို့